ยันโอ้60เนี่ยเป็นเนี่ยเป็นจ้าโลชินตะนี่เนเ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 นตะลุบัวเด้กำเมกำมะรากะสิทธิ์ติเมียเนี่ยอะตุบะบัวเป้ฮ่าตะบี้ดอเตียอะทั่วดามะทุ่งชิงพะอะละกานี่เปี้ยนนี่เด้กามะกงสิทธิ์ติผิดดาแลหมอบุดอซาแลผิดดาหมอบุละกานี่เปี้ยนนี่เด้มะลุ่งชิงอะละโซเตียนเตียบัวเป้ถ้าดามุ่งทุกข์เตียนญาบัวเป้อะนาเนสีเนเตียอ๋อไม่ย่าล่ะฮะล่ะไอ้นี่โลเตียนญาบัวเป้ไล่เด้อะคาจ้าโรกา วิปัสสนาอลุตรองอลุมาไม่เปี้ยไม่อยู่จุ้ดาจินในสิทธิ์ดิบ่ล่ะครับๆบาปุตรเตนเตญจินเตียบัวไปในทุกข์ดิบัวไปแล้วเฉยมวยเตนเนอ่าเตโลชินแล้วเปอเปลิบะจาซอะจิเจทุกข์ดิอยากอ้อมเลยสรอกตะชั่วส่วนตะแตกโกไอ้ไม่เปียวอาวงโกเปอะเชนนี่บาดิซาพี่รอวิปัสสนาเตียอาถุวะดาเนาะครับๆไอ้ไม่เปียวเนี่ยปกโกเหมียวสู่ปู่พี่ชุมัดแล้วปู่ไม่กล้าอูล่ะครับ เออวิปัสสนาชุมัดวิปัสสนาไม่ชุมัดแล้วคุณน่ะตัญญาดิบัวไปตัญญาดิบัวไปฮล่ะนอกตะคาอัตตุปตัญญาดิบัวไปอ๋อนอกตะคาตัปปะโลกะอนาภิรติตัญญาโลกะมันตะมะอกลงเป็ดสีมาไปอะไรดิบัวไปอนิจจตัญญาบัวทุกขตัญญาบัวอนัตตตัญญาบัววิปัสสนาไม่ลงไหนไอ้ตมถะดิลงไปอ่ะฮล่ะเออลูกบัวเนี่ยแหละสิทธิ์หาตะคาเนี่ยแท้ๆตันๆเนี่ยเตียะเป็ดมาสิทธิ์อ้าดิแท้ๆล่ะเสียะดิแท้ๆล่ะไปสิทธิ์ดิใหญ่ทวาไปเสียะดิ
ဖြစ်ပါရဲ့ဗျာအဲ့ဒါကိုမထေရကြီးကတင်ကြပြီဟိုမာရိကမာတာရဇမကြီးကလည်းပဲသူကလည်းယဟန်တော်တွေထံတရားနာပြီးတော့အရှင်ဘုရားတို့တခါသူကနေခြင်းမဲ့တခါလာတယ်လာတဲ့အခါကျတော့ယဟန်တော်တွေတပါးမှမလို့မလို့တဲ့အနေနဲ့ပဲမေးဆန်းကြည့်တဲ့အခါကျတော့အเจ้าအလဲကောင်ကကြောက်စီကိုထိုးလိုက်လို့ရှင့်ယဟန်တော်တွေကြွလာပါလိမ့်မယ်ဆိုတော့ကြောက်စီထိုးလိုက်တော့ယဟန်တော်တွေတဏှာတပါးတဏှာတပါးနှစ်ပါးတွဲမလားတပါးချင်းတပါးချင်းလားအော်လာတဲ့အခါကျတော့မှသူကတော့မသိသေးတဲ့အခါကျတော့အရှင်ဘုရားတို့အရှင်ဘုရားတို့တူးနဲ့တူးခိုက်ရန်ဒေါသတွေများဖြစ်နေကြပါသလားဖုရားဆိုတော့မထေရရှင်းပြတယ်အော်ယဟန်တော်တွေကညီကိုတွေလိုပဲခိုက်ရန်ဒေါသမဖြစ်ပါဘူးခိုက်ရန်ဒေါသမဖြစ်ဘဲနဲ့အရှင်ဘုရားတို့တဏှာတစ်ပါးတဏှာတစ်ပါးနှစ်ယောက်တွဲလာတာကိုမတွေ့ရအောင်အဲ့ဒါငါတို့ယဟန်တရားပွားများအားထုတ်နေကြတာစကားများနေလို့ရှိရင်တယောက်နဲ့တယောက်အဖော်ပေါင်းနေမက်မောနေလို့ရှိရင်ဓမ္မတိမရဘူးပညာမရဘူးဒါကြောင့်မလို့တပားချင်းတပားချင်းခွဲပြီးတော့တော်ကောင်းတရားတွေအားထုတ်နေကြတယ်စိတ်ဝင်စားသွားသူလည်းဟိုတော့အားထုတ်ခဲ့တော့အဲ့လို့ဆိုရင်ရှင်ဘုရားရှင်ဘုရားယဟန်တရားဟာယဟန်တွေပဲအားထုတ်ခွင့်ရပါသလားလူတွေအားထုတ်ခွင့်မရဘူးလားဆိုလူတွေလည်းအားထုတ်ခွင့်ရတယ်အမျိုးသားဖြစ်ဖြစ်အမျိုးသမီးဖြစ်ဖြစ်မြတ်စွာဘုရားဟောတဲ့အတိုင်းအားထုတ်တာဘလူပဲဖြစ်ဖြစ်မပိတ်ပင်ဘူးအကုန်လုံးအားထုတ်လို့ရတယ်အဲ့ဒီလိုအားထုတ်လို့ရတယ်ဆိုတော့ရှင်ဘုရားအဲ့လို့ဆိုလို့ချင်းတပည့်တော်ကိုလည်းသင်ပေးပါတပည့်တော်လည်းအားထုတ်ခြင်းနဲ့ကိုယ်တော်ကတော့များသောအားဖြင့်အဲ့ဒီ32ကုဋ္ဌတာကိုသင်ပေးတာများတယ်ကေတာလောမနခန္ဓာနာတဇောပေါ့ဇာမင်းအမွေခြေတဲ့လက်တဲ့သွားအေးအခုကတော့ဘာပဲအားထုတ်အားထုတ်ရတယ်နော်တော်တော်တို့ဒါဇာလန်းအရာပြောပြတာဟိုတော့အဲ့ဒါတွေအားထုတ်ဖို့သင်ပေးတာများတယ်အဲ့တော့အဲ့ဒါတွေသင်ပေးလိုက်တဲ့32ကုဋ္ဌတာဒကမာကြီးကအဲ့ဒါတွေသင်ကြားပြီးတော့သူ့အိမ်မှာဝေယဝိဆာလဲလုပ်တယ်တရားလဲအားထုတ်တယ်မာတိကမာတာဒကမာကြီးဟာလားမာရိယာမာရကမာကြီးကတရားလဲအားထုတ်တယ်ဝေယဝိဆာယဟန်အပါ60ကိုလောက်ရတယ်ဝေယဝိဆာဗျာအများကြီးလောက်ရတာဘောတော်မလားမှန်ပါဗျာအဲ့ဒီဝေယဝိဆာလောက်တဲ့အခါမှာလဲစေရဏထက်တဲ့တန်တန်နဲ့ယဟန်တန်ဃာတော်တွေစသရာဆုံးမပေးလို့အစဉ်ပြေပါသေးစေရဏအပြည့်ဝထားတယ်ရသူရွာသားတွေလည်းကုသိုလ်ရအောင် तू ကဆော်ဩဝါသေးတယ် तू ကလူကြီးကိုဟုတ်လားမှန်ပါဗျာဆော်ပြီးတော့မှဆုံးကုန်နေပြည့်စုံအောင်လုပ်တယ်နောက်ပြီးတော့လဲယဟန်တန်ဃာတော်တွေသင်ပေးတဲ့ဇာမင်းအမွေခြေတဲ့လက်တဲ့သွားအေးအသားအကျော်အယိုးရိုးရင်းချင်းဒီအညို့နှလုံးအသေးအဖျင်းအဲ့ဒီလိုတခါတည်းကြိုးစားပွားများအားထုတ်တဲ့အခါကျတော့တမာရီတွေရလာတယ်။ဘာဖြစ်လို့ရလာလဲဆိုတော့စေတနာကလည်းပဲအကူအညီပေးတယ်နော်။မှန်ပါဗျာ။မင်းတို့ပြုတဲ့ဒါနသီလတွေကအချီးနှီးမဖြစ်ဘူးသူတော်ကောင်းတို့ဟုတ်လား။မှန်ပါဗျာ။ကုသိုလ်ကောင်းမှုစေတနာတွေဟာဘာလို့ထောက်ကူပေးလဲဆိုတော့တမာရီမြန်မြန်ရစေတယ်။စေတနာကောင်းတဲ့ပုဂ္ဂိုလ်ကတမာရီမြန်မြန်ရစေတယ်။မှန်ပါဗျာ။အဲနီးမှန်လမ်းမှန်နဲ့ကြိုးစားအားထုတ်မယ်ဆိုရင်ပေါ့ဗျာ။စေတနာတော့ကောင်းတယ်နီးလန်းမှရင်တော့မရဘူးเนาะတို့ရောစေတနာကတော့အမတန်ကောင်းပါတဲ့အကုန်လုံးရှိသမျှလှူးနေတာနီးလန်းကတိပြီးရောဘာမှမရှိမှဘူးဆိုရင်လည်းရပါတော့မရပါဘူးအဲနီးလန်းမှန်ဖို့လည်းအရေးကြီးတယ်ဇာပေထဲမှာတော့ထိုင်ရင်ထိုင်မှန်းသည့်တွားရင်တွားမှန်းသည့်ရရင်ရမှန်းသည့်အိမ်ရင်အိမ်မှန်းသည့်ကိစ္ဆန်တော်ဝကိစ္ဆမိတိပသနာတိသိရမယ်သိရမယ်ဆိုထားတယ်တရားမယ်တိရမယ်လို့ဆိုပေးနဲ့ရှုမှတ်မှပိုင်းပိုင်းနဲ့နဲ့သိတယ်တော်မှန်ပါဗျာမရှုမှတ်လို့ရှိရင်တခါတခါ3-5ကတော့သိရင်သိမှာပေါ့ဗျာမှန်ပါဗျာ
เยชิจ้าล่ะได้อาการจ้ะတော့ไม่ติดหรอกถ้าก็တော့อุเทนပြောတာโอ้อ้าก๋องเนี่ยมาไม่สู้หรอกบ่าวไม่เห็นลุกจีบ่ฮอดบ่ล่ะเอ้เยชิจ้าล่ะได้อาการจ้ะတော့ติดตะโลโลเนี่ยสิทธิ์ดิล้วนน่ะเหมียเด้อ่าสิทธิ์ดิล้วนเนี่ยอาการจ้ะတော့ฮอดตะมาติก๋องไม่ย่าတော့เออถ่ายยินถ่ายยินเนี่ยยันเลยยัดเด้ตวายยินเลยตวายเด้อ่าถ้าได้บ่มีอเตยใสส่วนใจสิတော့ชิมาซีซ่าတော့บายติญญาไปได้จั่วได้ลั้นเนี่ยฉะได้สัตย์ที
Pinyaga damaya de uno. Tamazinya, Pinya Bayame, Adinyam Hello de Adinyam Shed, Adinyam Hin, now so de Adinyam Hin, Adinyam Hin, Songji de Sadia, Bigani, Brigani, Tamazanagari, Holi, Tamuri, Tamazinya, so Pinya Bare, Toto Leve, Parama Uzum, Tadia, Usawa, no. Tadi Usawi, Tadi Ago no man, Oga, Pinya like that, ah. And Tadi Batan, Tadi Biatana, another own. Ado, Tadine. Go on, Shumalu, she and the D. Agora. Tina let the Dina Maya met Tiny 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 คุณน่ะตรงอ่ะคุณน่ะตรงอ่ะติญญาคนะမျိုးကိုปွားများလို့လဲပဲတမာတိတွေအားကောင်းနေစေတနာနဲ့คุณน่ะตรงอ่ะညာတော့အပါ60ကိုပြုစုပြီးတော့ကျွေးမွေးလှူဒန်းနေတယ်လို့ကြောက်မလို့အဲ့ဒီစေတနာလဲထောက်ပံပြီးတော့တမာတိရကောင်းနေတမာတိရတော်တမာတိကောင်းနေပြီနော်ပါပါဘုရားအဲညာတော်တွေတရားလဲနားတယ်အဲသူကလဲဝေယဝိသလုံရင်းနဲ့ဝေယဝိသလုံရင်းနဲ့လဲပွားများဝေယဝိသလုံရင်းပွားများလို့ရတာပဲပါပါဘုရား ปัญญาย่อมบ่ไหนเดี๋ยวจ้ะทะเมอเตเนี่ยอนิจจังทุกข์อนัตตะบ่รู้ไม่เอาล่ะเปียครับมาเปี้ยหมดเว้ยอเยจีดิยုံจีบ่อเยจีดิมาเปี้ยหมดอเยจีดิหอดมั้ยครับดีอนิจจังทุกข์อนัตตะปะสักกะอตันแม้ถั่วซูซูสิทธิ์แท้อ่ะเว้ยซูซูถ้าญัตสวะพะยาฮ้อได้เตียอมตะอโจจีดิตมะริยะไสไหนเนี่ยปัญญายะไสไหนเนี่ยโลยုံจีบ่อเยจีดิ อนิจจังทุกข์อนัตตะอนิจจังทุกข์อนัตตะปริญญาเป็ดๆตีได้เป็ดๆซูนี่โลษิยดาหาอโจจีเด่นเนาะตรองครับๆอ่ะตกลงตรงพอตกลงเนี่ยพี่อนิจจังอนิจจังพยายามมาไม่เหมือนกูเฮ้พยายามมาไม่เหมือนกูพยายามมาไม่เหมือนกูเดี๋ยวโลษิญญ์นี่โลษิญญ์มามาเลยสิยไอ้ไม่เหมือนดาดิตบอปอกล่ะครับๆปัญญาเนี่ยเป็ดตบอปอกดาบ่เปียอะกูเป็ดทะมิ้นทะมิ้นโอเตเลยสว่าတော့ปรมะสันสิดิเนาะจ้ะတော့ฮ้อทะมิ้นผิดล่ะเด้มะครับๆถ้าเปียงเนี่ยต
ချက်လိုက်တဲ့အခါကျတော့နှွမ်းသွားတဲ့အခါကျတော့ဟောပြောင်းနေသွားတာမလားတို့ပါဘုရားဘယ်အမှမမြဲဘူးဟေးသမင်းပွဲဟင်းပွဲတွေပြင်ထားတဲ့အများကြီးပဲပြင်းစင်ထားတာဟောစားပလိုက်တဲ့အခါကျတော့ကုန်သွားရမမြဲဘူးမလားတို့အောင်လို့ပါဘုရားအော်နောက်တစ်ခါထက်ချက်အောင်နောက်တစ်ခါထက်ချက်အောင်မမြဲတာလေးစင်ညင်မှများလို့ချင်းဒီထဲမှာစိတ်ဝင်စားလို့ရှိရင်တို့အောင်စိတ်ဝင်စားတဲ့အလုပ်ဟာဉာဏ်ပညာရတယ်နော်တို့အောင်ပါဘုရားအခုလျှက်စစ်ပစ္စည်းတွေပေါ်နေစိတ်ဝင်စားတဲ့ဟိုနှိပ်ဒီနှိပ်နှိပ်ပါများတော့ကြွန့်ကျင်သွားတယ်မလားအဲ့ဒီလိုပဲတဲ့အဲ့ဒါတွေကမညံဖုန်ညာရာကြောင်းမဟုတ်ဘူးဟုတ်လားမှန်ပါဗျာအဲအခုအနိစ္စသဘောတွေကိုခဏခဏဆင်းခြင်းပဲဆိုရင်အိညာဝိဇာဝိတ္တကအစပစိုးပါတိဝိတ္တကအစအာရေချိုးတာကအစအာဘယ်မှမမြဲဘူးဟေးမြဲအမြဲတမ်းပြောင်းလဲနေတာပဲအမြဲတမ်းပြောင်းလဲနေတာပဲဝိပဿနာရှုမှတ်တာမရောက်သေးဘူးနော်တော်အောင်လို့မှန်ပါဗျာအဲ့ဒီလိုဆင်းခြင်းပဲဆိုရင်မမြဲတဲ့သဘောတွေအကျမ်းသားတွေမထင်နိုင်ဘူးလားဗျာဟောနောက်ပိုင်းခန့်ငြိမ်ငြိမ်နေတဲ့အခါကျတော့ဟောဖောင်းနေပိန်နေပဲဖြစ်ဖြစ်ဝင်နေထွက်တဲ့ကိုကြိုက်တာရှုမှပေါ်ရပေါ်ရရှုမှဂုဏတမာရိယာအခုတမထတမာရိယာဝိပဿနာတမာရိကိုလာပြီးတော့အထောက်ပံ့ပေးတဲ့အခါကျတော့မြဲမြံဆန်းဆန်းဉာဏ်တွေမရနိုင်ဘူးလားရနိုင်ပါရဲ့ဗျာအဲ့ဒါမလို့နေရင်ထိုင်ရင်နဲ့ပွားများနေရမယ်တော်အဲ့လိုပွားများပါများတဲ့အခါကျတော့တမာရိတွေရလာပြီဆိုပါတော့ဗျာတမာရိတွေရလာတဲ့အခါကျတော့မှားမှာဆိုလို့မထေကြီးရတဲ့အခါဆက်ပြီးတော့သတိပေးရဗျာနဲ့ရန်တော့အပါ60ကိုနော်အဲသာဥထဲမှာတော့ဒါဩဝါဒပေးတယ်ဒီလောက်ပဲပါတာ哦အဲ့ဒါတင့်လျော်啊တင့်လျော်啊နှလုံးမသွင်းတဲ့အရာတွေကိုအရှင်ဘုရားတို့နှလုံးမသွင်းညာနဲ့နှလုံးမသွင်းတဲ့အရာတွေကိုနှလုံးသွင်းလို့ရှိရင်မဖြစ်သေးတဲ့အာသောတရားတွေဖြစ်လာနိုင်တယ်ဖြစ်ပြီးသားအာသောတရားတွေတိုးဝါလာနိုင်တယ်ဒါကြောင့်မလို့အဲ့ဒါတွေကိုနှလုံးမသွင်းညာနဲ့အရှင်ဘုရားတို့အဲ့ဒါဘယ်မှာလာလဲဆိုတော့မဇ္ဈိမနိကေတပ္ပါတော်ဝတ္တုမှာလာပါတယ်
နှလုံးမသွင်းတဲ့တရားတွေကိုဘာဖြစ်လို့နှလုံးသွင်းမပြည့်တယ်လဲဆိုတော့ပညာရှိသူတော်ကောင်းတွေကိုမမီဝဲမစိကပညာရှိသူတော်ကောင်းတွေတရားမှာမလိမ္မာမကျွမ်းကျင်တဲ့ပုံကိုယ်တွေဟာနှလုံးမသွင်းတဲ့နာတွေကိုနှလုံးသွင်းတတ်တယ်ဗာဒီလဲဆိုတော့အတိတ်တုန်းကငါဖြစ်ခဲ့လေသလားမဖြစ်ခဲ့ဘူးလားအတိတ်ရောက်ကိုသိကျင်တဲ့ပုံကိုယ်တွေပေါ့ဗျာဟုတ်လားအတိတ်တုန်းကငါဖြစ်ခဲ့သလားမဖြစ်ခ
ဖြစ်ခဲ့သလားဦးမြဖြစ်ဒေါ်မြဖြစ်ခဲ့သလားတတိဖြစ်သလားစင်းရဲသားဖြစ်သလားဒါဘောဗျာကိုเจ้าကိုတော်တော်သိကျင်တယ်မလားတော်အဲသိကျင်လို့လည်းမေးလိုက်ရတာဥထနေတာပဲဟိုမေးရဒီမေးရဟဟဟုတ်ပါဗျာအခုတော့မှာတပ်ပါတဝါတော့မှာအဲ့ဒါတွေကနှလုံးမသွင်းသင့်ဘူးတဲ့ဟဟဟုတ်ပါဗျာအတိတ်တုန်းကငါဖြစ်ခဲ့လေသလားမဖြစ်ခဲ့ဘူးလားအတိတ်တုန်းကငါဘာသူဖြစ်ခဲ့သလဲဘလို့ဖြစ်ခဲ
may be a yama pibido, bayani, bay pibido, baluda pibido, a good baluda me pianide, to the Logamala. Eradi hoda nam hoda, hoda, kamyamian, all the all. Ela, hello, my doing it. We bother another mari, we bother nanyan, people, yeji, and all the all. We bother nanyan, so I tell you, pay an imajana, chit, and all the all. Danyada, but in yana, did he pay any other all. Horuang up chicka, the lama chicka, ula. Horuang up chicka, the lama chicka, ula, naiban, and all. Chicka, the lama chicka, ula. The yama manabe, and I would do my moviban and chin. Horuang chicka, the lama chicka, ula. Horuang canariagramla. เอออะไรเอาดูมาดีอยู่เลยเดี๋ยวมามันอะไรเอาเดี๋ยวมันอะไรก็หัวงาพี่เขยเดี๋ยวละมาพี่เขยอยู่ละงาบ้าบลูพี่เขยเดี๋ยวละบลูพี่เขยเดี๋ยวละบลูพี่เขยเดี๋ยวละบลูเชี่ยอาพี่พี่เขยเดี๋ยวละบ่เชี่ยเดี๋ยวละชันเดี๋ยวละชอเดี๋ยวละยูซูเดี๋ยวละบ่ฮัลโหลนับไปแล้วงาบลูพี่บีร์บลูเสพเชี่ยเดี๋ยวละเต็งเนี่ยบัดเดี๋ยวต้องเจนอ๋อเดี๋ยวนับไปแล้วอนาคตมา อนาคตมันงาพี่โอมาละมาพี่ดอบุละเส้นอะไรเส้นอะไรตัวอะไรนอตรอนมาจังสีอะไรเดียร์อะไรอะไรเนี่ยนั่นเราไม่ต้องอะไรเดียร์อะไรงาอะไรนั่นก็มาพี่โอมละมาพี่บุละพี่โลเชียนบลูพี่มาเลยบลูโอเชียนอาพี่พี่มาเลยโอ้อนาคตมันเนี่ยเช่คุณอะไรมาต้องเจ้าฮัลโหลพี่สาวบ้ามางาบ้าพี่นี่เดเลยงาหูเย่ละงาบ้าพี่นี่เดเลยตรงนั้น จำพามีเดียดีอะจำพามันโยมาตานี่อะพี่สิเรนอ่ะกูพี่สาวบ้ามางาบ้าพี่นี่เดเลยเด็กจะมาพี่นี่จะตัวลูกพี่นี่เดี๋ยวมาละอะไรงาบ้าพี่นี่เดเลยงางาหูมาหูเยล่ะจำยังพามาพี่นี่ได้เนาะตัวเราอ่ะมาทำไมส่วนเนาะพี่ยังหัวทะเลสายเลยเข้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 
ลูอิซินเนี่ยก็ลูไม่รู้แหละยุ่งหนันเปล่าเนาะตอดิดาบ่เปียดาเตียเนี่ยก็ล่ะหละไม่รู้ทุกข์ทุกข์นักก็ลาดาบ่นี่ตะบี้တော့อะกูมันเตียอ้าทุ่งนี่เนี่ยลูไม่รู้แต่นักแต่ตัวอะหลุผิดนี่ล่ะนี่สิเดเนาะอะหลุเนาะปิสุบามางาบ่ผิดนี่ตะเลงาห้วยแหละงาไม่ห้วยพูล่ะตันเนี่ยตันเนี่ยนี่เนาะตรออะหลุเอ้อล่ะนี่ณะลงมาตวินเนี่ยอย่านี่เนาะงาบีတော့ อเด็ดเนี่ยน่ะงาเบ้ก็ลาพี่รองาเบ้โหตั้วมาเลยงาเบ้ก็ลาพี่งาเบ้โหตั้วมาเลยอติจริงอันมาชอบเมยบ่ฮอดบ่ล่ะชอบเมยတော့ว่าပြောจริงเนี่ยดิบาเลยสู้ပြောไล่มาเว้ยเอล่ะเนี่ยเป็นมาวันตาเตียชีเตวันตาวันเนี่ยเตียชีเตวันเนี่ยยันตามีผิดจ๋าเลยเนาะครับๆดาดิณะลงไม่ต้วนอัดเตียดิပြောนี่ล่ะครับๆดาดิณะลงไม่ต้วนอ่ะพูดเนี่ยสว่าเปียตับบาตวะตกมาญัญปัญญาภิ่นเปยอะต้ออาตวะเมียเด้งาอเด็ดตรงอ่ะบา
بدو بيه بيدو بدو بيه كده لي أنا عما عا بيه أو ما لا ما بيه دو أو لا بلو بيه ملأ بلو بيه ملأ بيسو بعما عا هو يلا عما هو بولا عا بلو بيه نيد لي عا بيا لا بي عا بيو دوا ما لي أري خونة شيء ها ترقانو داري ها نلوم ما دوين ديني داري نلوم ما دوين ديني داري ديتيو آبيد ويدي كيسا هو آبيد داري ملا เออตรอนอะไรดิอยันติจิญญะเลยญญญะเลยเมษวะพยาติยาริฮ้อถ่าดาเตยตรงมาเลยยุบนามะกูเลยยุบนามะยะหานามะผิดเตยหนองเลยเว
يوم نعم هروما لدوكا تسابة قولة بي نعم لبي ألو بيا هوتا داني بميا جانيا فاما هو ديجين دي ديجين هو لبي ديجين هو لبي يام بيوسرو يوزاري مام قولا ألا ما قول نعم ألا ما قول نعم ألا ما من يوم بنيا لولا ريا بوجو ميا أرا ريشة أمي دي عملو نو ميلا ما مني كوبا قولة توي دي عملو كوبا قولة أرا ريت توي ندي عملو أرا ليه هو أدي جم غاهورو ما بابي كده أرا أدي جن أنا بي أرا لولي أرا تنين تنين جار تماري تدوان أرا لي أري تنين تنين كوبي بدن أرا لولا لولي شين بيا أنا زوم أوريا بيا نيا بينغا بيا تين خارو بيا خان ناو تيم ياو نايم لا ياو نايم نه ياو نايم نه تنين زوين ما من يوم بنيا ناو ياو نايم نه تكاي جودا لولي شين ما جوزاي نو ميا أوبو بيا، نيما لما نجوزاي تاني لو سويا نهيم عليه، بدو ريا مه بواري يا مه رفيا لو رب هدي جا به بيو نهيم لي، رفيا أيا به، يا نهيم ليه سلطة بوا بيو رهلا، أرا جمو أرا ليكو مدي جمانة أرا لين هلاو مدوه نير، أرا لين هلاو دوه نبوجو هار، أيو ماري بيدا ده، أيو ماري بيدا ده، غاما أدا شي ده. คุณน่ะรู้ว่าณโลกมาด้วยเนี่ยคนเนี่ยเช่นเนาะตรงมามาอัตตาရှိတယ်ငါမှာအတ္တမရှိဘူးအယူမားတယ်အယူမားတယ်เนาะအတ္တဆိုတာအတ္တကောင်လေးပြာကောင်ပြောတာဘုရားဘာသာဝင်သူတော်စင်းနေရင်ထဲမှာအတ္တကောင်လေးပြာကောင်ရှိတယ်လို့ယူလာအများဘူးလားငါမှာအတ္တရှိတယ်ငါမှာအတ္တမရှိဘူးငါရဲ့အတ္တနဲ့ငါဟာငါရဲ့အတ္တနဲ့အတ္တကိုသိတယ်အတ္တကနေအတ္တကိုသိတယ် ငါရဲ့အတ္တနဲ့အတ္တမဟုတ်တာတွေကိုသိတယ်အတ္တမဟုတ်တဲ့သဘောနဲ့အတ္တကိုသိတယ်ဒိဋ္ဌိတွေအမျိုးမျိုးပဲเนาะတို့တော်အောင်လို့အတ္တမဟုတ်တဲ့သဘောနဲ့အတ္တကိုသိတယ်ငါရဲ့အတ္တဟာစကားပြောတတ်တယ်ငါရဲ့အတ္တကစကားပြောတတ်တယ်ငါရဲ့အတ္တဟာခံစားတတ်တယ်ငါရဲ့အတ္တဟာကုသိုလ်အကုသိုလ်တွေအကျိုးကိုခံစားတယ်ငါရဲ့အတ္တဟာခိုင်မြဲတယ်ဘရောမှာမဖောက်ပြန်မပြည့်စည်ဘူး ไอ้นี่6မျိုးတမျိုးမျိုးကိုအမှန်ထင်ပြီးတော့ခိုင်ခိုင်မြဲမြဲအယူမှားတတ်တယ်မှန်ပါဗျာအဲ့ဒီ6မျိုးကျုံအကျဉ်းချုံလိုက်လို့ရှင်အတ္တရှိတယ်လို့ယူတာမလားမှန်ပါဗျာခုနက6မျိုးကြောင့်6မျိုးထဲမှာတမျိုးမျိုးမိစ္ဆာဒိဋ္ဌိဖြစ်တတ်တယ်နော်မှန်ပါဗျာမိစ္ဆာဒိဋ္ဌိက60နှစ်ပါးတောင်ရှိတယ်အများကြီးပဲတော်တော်တို့ဒါအယူဆမှားတာလေးငါမှာအတ္တရှိတယ်ငါမှာအတ္တမရှိဘူးငါဆိုရတဲ့အတ
ငါ့ရဲ့အတ္တဟာငါ့ရဲ့အတ္တနဲ့အတ္တကိုသိတယ်ငါ့ရဲ့အတ္တနဲ့အတ္တမဟုတ်တာတွေကိုသိတယ်အတ္တမဟုတ်တာနဲ့အတ္တကိုသိတယ်ငါ့ရဲ့အတ္တဟာခံစားတတ်တယ်ငါ့ရဲ့အတ္တစကားပြောတတ်တယ်ငါ့ရဲ့အတ္တကုသိုလ်အကုသိုလ်ရဲ့အကျိုးတွေကိုခံစားတယ်ငါ့ရဲ့အတ္တမပြည့်စုံဘူးခိုင်မာတယ်ဘယ်တော့မှမဖောက်ပြန်မပြောင်းလဲဘူးအဲ့ဒါယူမားနေတော့တို့ဟောင်းအဲ့ဒါအတ္တတွေဒီတက
ဒီနေ့အတွက်ကြောင့်မလို့မှားတဲ့အယူ၆မျိုးတည်းတမျိုးမဖြစ်သွားတဲ့တဲ့နှလုံးမသွင်းတဲ့နဲ့ခုနှစ်မျိုးပြန်ပြောပါဦးမယ်အတိတ်တုန်းကငါဖြစ်ခဲ့သလားမဖြစ်ခဲ့ဘူးလားဘသူဖြစ်ခဲ့သလဲဘလို့ဖြစ်ခဲ့သလဲနှလုံးမသွင်းတဲ့နေရာတွေနော်မှန်ပါဗျာအနာကမှာငါဖြစ်ဦးမှာလားမဖြစ်တော့ဘူးလားဘသူဖြစ်ပြီးတော့ဘသူဖြစ်မှာလဲဘသူဖြစ်ပြီးတော့ဘလို့ဖြစ်မှာလဲနှလုံးမသွင်း
بلو بيه نيدلي ها نارك أجرا أتيني ناقا غو توي بيدا ناقا بيجا لابي ناقا بيو دوام هالي أرا ديكو شاو توين لوريا ميادو أبي أرا دويرة دينا هو ألي توي دي ألي توي نم بيا لالي سو سوي دوايو أرا هودام لا نم بيا لالا نم بيا بيان دوام إسرا أرا لي شاو سوي دوايو هودام هودا تا تومنا تفو ما تودا وادا ناقا بوالو أقوم شفو دام لا အဲ့ဒါလေးကိုနှလုံးမသွင်းမှနေတဲ့အဲ့ဒါလေးနှလုံးသွင်းရင်ငါပဲသူပဲယောက်ျားပဲမိန်းမပဲဆိုတော့တက္ကရာတိရှိကိုအဘိယမရဘူးလားရောက်ပါရဲ့အဲ့လိုအဘိယရောက်လို့ရှင်တက္ကရာဒိဋ္ဌိ20ဟာရော့မသွားပဲနဲ့အဲ့ဒိဋ္ဌိ20အမြဲတမ်းဖြစ်တတ်တယ်တဲ့တော်ခုနတော့ကဦးဇင်းတို့မနေ့တုန်းကပြောခဲ့တဲ့အဝိဇ္ဇာအမှန်တရားကိုမသိတဲ့အဝိဇ္ဇာကြောင့်ခန္ဓာ၅ပါးကိုတက္ကရာ20ဆွဲနိုင
ليبا ويدنا ما ليبا تينيا ما ليبا تنخارا ما ليبا ويني ما ليبا باون لاي دو نسي
တက်ကရတိနှစ်ဆယ်ဖြစ်နိုင်တယ်တက်ကရတိနှစ်ဆယ်ဆိုတော့ဒါအပေသွားကြောင်းမလားအဲ့ဒါမှန်ပါဗျာကဲယုံမှာလေးမျိုးသွားကြည့်ရအောင်ယုံဟာ၅ပဲယုံဟာ၅ပဲဥမာမျက်စိတည်းတည်းနှာခေါင်းလေးတွေကိုယ်ကိုကြည့်ပြီးတော့ငါမျက်စိပဲငါနှာခေါင်းပဲပြောရုံနဲ့မဟုတ်ဘူးတကယ်ထင်တယ်မလားမှန်ပါဗျာဒီဓာတ်ပုံကြီးကိုကြည့်ပြီးဒါ၅ပဲဓာတ်ပုံကြီးပဲငါမှမဟုတ်ပဲဓာတ်ပုံကြီးပ
ကောင်းတဲ့ခါတွေလည်းငါပဲတို့ယူတာပဲမလားမှန်ပါဗျာချောမောလှပနေလို့ရှင်ဝမ်းတာတဲ့မာနာကြီးတယ်အဲကိုရုပ်ရှင်အင်္ဂါတွေပြည့်စည်နေလို့ရှင်လည်းပဲဝမ်းနေတယ်အားငယ်တယ်ဒါဒိဋ္ဌိကြောင့်ဖြစ်ရတာမလားအဲ့ဒါချောမောလှပလည်းပဲဝမ်းတာတရားမလို့နေစာတရားပဲဟုတ်တယ်မလားမှန်ပါဗျာခန္ဓာကိုယ်မှာယောဂမျိုးမျိုးဖြစ်နေလဲအားငယ်တရားမလို့ဒါလည်းနေစာတရားပဲမလားမှန်ပါဗျာအဲဘာမှ ဝိနည်းတရားလည်းမလို့အာဝန္တာတရားလည်းမလို့အမှန်တိုင်းသိဖို့အရေးကြီးတယ်နော်သူတို့ယုတ်ဟာအတ္တပဲယုတ်ရှိသောအတ္တယုတ်ဟာအတ္တပဲလို့ယူတယ်ဆိုတာမင်းနဲ့အယောင်နဲ့တထထဲယူလိုက်တာယုတ်နဲ့အတ္တနေရာတထထဲပဲဆိုတော့ယုတ်ပြည့်စင်အတ္တလည်းပြတ်တာပေါ့အဲ့ဒါဥစ္စေတာဒိဋ္ဌိပဲသွားတယ်နောက်တစ်ခါယုတ်ရှိသောအတ္တယုတ်ရှိသောအတ္တဆိုတာအရေးရှိသောသစ်ပင် မသိပင်နဲ့ဘယ်နေဆိုတဲ့အခါကျတော့အရေးချွတ်လာတာမလားသူတော်မှန်ပါဗျာယုတ်ရှိသောအတ္တအရေးရှိသောသစ်ပင်အရေးရှိသောသစ်ပင်ဆိုတော့ယုတ်ကအရေးဖြစ်သွားတယ်အတ္တရဲ့အရေးပေါ့ဗျာမှန်ပါဗျာအတ္တရဲ့အရေးဆိုတော့ယုတ်နဲ့နံပဲရှိတော့ယုတ်ကိုယုတ်ပဲယူတယ်ဆိုတော့ကြံတဲ့နံကိုအတ္တလို့ယူတာမလားမှန်ပါဗျာဘုရားဘာသာတွေအဲ့ဒါများတယ်နော်သူတော်ယုတ်ကြီးကတော့ပုတ်ဆွေးသွားတယ်အတ္တကောင်လေး
ตกายะเจติตัตตระเจติตกายะเจติอสินตะละหละยุบชีตองอัตตะอัตตะ၌ยุบปัณณัยยะนะบ่เปียอัตตะ၌ยุบยุบก็รอยุบตัตตะอยู่ท่าเดจานาอัตตะสรอนังคณะ 4 บ่อัตตะหลุอยู่ดามะหละมาครับเอ้อละตัตตระเจติเว้ตกายะตัตตระนอกตะคาอัตตะ၌ยุบยุบ၌อัตตะยุบ၌อัตตะสรอจุ่ม၌ปรมยาจุ่มแท้มาปรมยานี่ถ่ายท่าอะเปียก็จุ่มจี้บ่เปียไอ้จุ่มจี้โหยุบหลุอยู่ล่ะ အဲ့ဒီရုပ်မှာ၄မျိုးဖြစ်တယ်လို့ဝေဒနာမှာလည်းအိုက်တိုင်းပဲဝေဒနာအတ္တပဲဝေဒနာရှိသောအတ္တအတ္တ၌ဝေဒနာဝေဒနာ၌အတ္တတင်ညာမှာလည်း၄မျိုးသင်္ခါရမှာလည်း၄မျိုးဝိညာဉ်မှာလည်း၄မျိုးဆိုတော့၄မျိုး၄မျိုး၅ကဆိုတော့ 20 အဲ့ဒီတက္ကာယဒိဋ္ဌိကိုဝိပဿနာပွားများတဲ့ယောဂီတွေဟာတရားများများနာပြီးညာတပရိညာနဲ့ပယ်ထားရမယ်။မှန်ပါဗျာ။အများစွာဘုရားရဲ့တရားတော်လေးဆိုတာဘယ်ဆရာတော်ပဲဟောနာယူရတယ်နော်သတော်။မှန်ပါဗျာ။အဲအကုန်လုံးကဘုရားသားတော်တွေပဲအကုန်လုံးကိုဒါနိမန်လမ်းမှာဆိုရင်ကြည်ညိုရမယ်ပူဇော်ရမယ်လိုက်နာရမယ်နော်။ ယုံမလေးပါဝေဒနာမလေးပါသင်္ခါရမလေးပါဝิญဉာဏ်မလေးပါတက္ကာရဒိဋ္ဌိ20နှလုံးမသွင်းသင့်တာတွေကိုသွားနှလုံးသွင်းလို့ရှိရင်တက္ကာရဒိဋ္ဌိဖြစ်ကုန်။အဲတက္ကာရဒိဋ္ဌိဖြစ်တဲ့အခါကျတော့အဲ့ဒါမေတ္တာဖို့တာပဲတတော်။မှန်ပါဗျာ။သတ္တရဒိဋ္ဌိတို့ဥစ္စေတဒိဋ္ဌိတို့ဆိုတာကသင်္သင်မွဲ့မွေလေးနဲ့မေတ္တာဖို့တာတတော်။မှန်ပါဗျာ။မသတ္တရဒိဋ္ဌိပဲခိုင်နေမြဲတယ်ပြသတ္
ဟိုမတိကမာရတကမကြီးရလဲပဲသုတ္တရာဘုရားနောက်လာကြရင်အားထုတ်မယ်အခုတော့အာမထုတ်ဖြစ်သေးဘူးနော်မှန်ပါဗျာနောက်လာမှာအားထုတ်မယ်လို့ရွှေဆိုင်လိုက်တာဟာဘလူတတိလဲဆိုတော့တတတတဒိဋ္ဌိရတတိသူ့ကိုယ်သူခိုင်းနေမြဲတယ်ယူတာမလားမှန်ပါဗျာနောက်တလားအထိမသေးနိုင်သေးဘူးလို့ယူတာတတတဒိဋ္ဌိတော်တော်ဟုတ်လားအဲအဲ့ဒါအမလို့ခုတော့အာမထုတ်သေးဘူးနောက်မှာမနေ့တုန်းကလည်းငါမနေ့တုန်းကလည်းငါပဲအခု
Hello, kainnya mana? Di turangan lalu dekoh, nau sok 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 dua orang. Ait tatah dekhi ya lecepe.
ไม่ได้နိုင်နေဘူးခိုင်နေမြဲတယ်ခိုင်နေမြဲတယ်သူအဲ့လိုယူနေတာရတနာသုံးပါးကိုကြီးညိုပါတယ်တရားတရားလဲကောင်းပါတယ်အဲတသရာဒိဋ္ဌိကမင်းလူတန်းနေတာပဲကုသိုလ်ကောင်းမှုတွေလုပ်နေတာပဲဘယ်မကြနိုင်ဘူးသူကမြောက်တာလဲကောင်းတယ်ဟဲ့လားအဲမင်းကြမ်းမရဒီပါဒိဋ္ဌိကပြီးတော့ဘယ်ခက်သွားအောင်မဲဟိုဒီမှာကူအားထုတ်လဲရတာပဲဆိုပြီးတော့တသရာဒိဋ္ဌိကမြောက်လိုက်ချောက်လိုက်သူကတရားအားမထုတ်ပ
دراون اچھے اچھے انکھا پیبا یہ دانے آم اٹھوک دے پوکو ریا تتتا دیکھتی یہ لچے نے ارہا میں نے پھونیاں لوئے رہا پھیارا اچھے اچھے انکھا مپیر پوکو پیارا مبو اچھے اچھے انکھا مپیر بو سرا مٹاؤنی تھا سونی آرے ہلا تاؤنی تھا سونی آرے پا داؤن تمی داؤن شیدے تائم بی داؤن شیدے امیو میو جنے جاتھا ما تھا سونی آرہا رہی شیدے ملا ایلو چینے چینگا مپیدی دے چینکا مارو لو لوینے آتھو آم ہلا چینے چینگا بینی دے پینسینی باری جو بی دوا بی نینداری باری جو بی دوا بی ہلا چھو لے زیاؤں دے وینے میاؤں موائے لے یارے لو لو یائے دانے چینے چینگا بینی بھائے دانے ایا پھیا کا پھیا دالے مو ہو رہا ملا اے سازیا داؤ سیا مشی دالے مو چینے دے بینے نو چینے چینگا بی بھائے دانے ملو پھیا بھدو داری بھالے تتتا دیتی چینے چینکا بے بائی دانے تلوگاں لوگو ملو پھیتا تتتا دیتی یا دارا دلوگاں دیتی یا مدہ پھوڑا سورا اراؤ بیورا دلوگاں اے ناوے تو بے نیارگا دلو ہی بیوانی لو مہو تو دارا دا مدین این نیواؤ کھائنے میرے دلو یسارا نو ما لو لے یارا بے چینے چینکا مبی بے نے اتین آرما لو انے او سیرا دیتی پھیت وارا دے چینے چینکا مبی لے بے نے سوا کوا دے آلے مناو دیتی لے مکواو ویبادنا نیلے باما مدی دےو یان دا میرا لو میزو تینیاں گون دوا تھائینا رو تبین جیرے آو دوا تھائینا رو ٹائپیا جیرے دے دوا تھائینا رو یان دا میرا دوا لو گے باما لے بے تین جا جا مشیو میاسوا بیا شیما آتھو دے جانگا رو میاسوا بیا تین جا بیرے ملا تین جا بیرے ملا میاسوا کمتھانے تیشا تین جا بیرے ملا کہ گوزگان یوا شا بیرے دوا آتھو تین دو یاما دوا آتھو تین بیرے ملا لو دانو رجوا باما مدی دےو بے تیجھا لے ملے لاؤو یان دا می دوا لو دے کھا چرو تمرہ مامدی ویبادنا مامدی آنے مامدی میسوی مامدی یانو مامدی اگو تا ترہ دیتی دو اوسی دیتی دو امدام مدیم ویو لہ میسوی لونے یانو نو دلو آنو اوی دا دانا لے امدام دیم ویو رابے کانگو ای لوے چھار لونیا کامگا اونو کانگو ویب جی دینا نو کانگو او چھو تھارا اوی دا دانا او چھو تھارا اے کان گاؤں نے کان سوڑا رہی ہے اوہی زیادہ نا لوگ نہیں رہا کان گاؤں نے کودو گاؤں مجھو دو لے تو او چھو تھارا تو او چھو تھارے کودو گاؤں مجھو کان ہا تموریا تے سارے وینے میں گا تے سارے میں یاو فوت رو گاؤں نی بان یاو جاؤں مو بودانرا لے جاؤں پھیت وارے اوہی زیادہ نا آگو دو رے مو کودو مالے لائے او چھو دے نو اے لو تینے مووے لبوری کمتھان دے یارے انہا نلوں دوینے نے دیارے نلوں مدوینے نے دیارے اللہ لے کو مدی رہے کھا جا رہا ماما یوں یوں پھر گو لو شین گو لو جنہ رہا نہیں بھا ہا الوے اما سے اما رہے بھا بھا ہوں ٹیٹی دے جی بھالا گو لو نہیں چھو بھی رہا کھوے لو جنہ آلو جنہ ہے سرہ نہیں بھا لو جنہ کھوے لو جنہ آلو جنہ پھر آلا میرے تینی آرہو پونہ آرہو تبی رہا سے آرہا لو تینو ربی رہا جنہ مارے پھر آرہا تبی رہا دی اے جنہ سوئے بھلو میں جو یا ملے گا ممینے پھر آنہ کھا دوں گا دا دی رہا تھاکا تھاکا میرے کھا جا لو گئے تینو میلو چین آ پھی میں کھوے لو چین ہے بوا کھوے چین ہو گاؤں چین تین کھوے پھی میں کھوے چین ہے نیبا یاو نائنے لو یو بھی تیلو چین گئے جاؤں میں نوا چین چین ہے دیڈائی میں سرو کہ لو لے لو آتی لے گئے لے جاؤں میں سو منا آو دا اے راو نو ممی چین چین کھا مبید میں تین چھا کمتھان گو متین میں نے یان دا ملو آبو داو بورا حالا کمتھانی نایا میں ڈیٹی ری پھو آ میں اچان آ پھین ڈیٹی نیادا پرے جانے ڈیٹی ری پھو کمتھانی ری جانا دی آن لو تانوی گھا ری میاں میاں بوا پیرے کھا جرام میں گاؤں سوی گاؤں سیا گاؤں تما گاؤں باؤں دین پیرو ما چودا آتھو آ رے یان دامی کو پھیچن دلو سو لو لو میں آو نو اے تیزی شا جا دینا راو ما بے اوڑیا بیا نیا باؤں نیا ما لوے دوارا ری میاں جی بے نو نلو ما دوین دینے دی آرے ہنانو آپ جو بیا نا مطلب یہ ہے نلوم دوین دنے اگر نلوم دوین دنے موہی اگر تک آری پھرے میں اگر سوئے اشین بیا نلوم دوین دنے آجا رو بہا نلوم دوین آملے ہمنا تینیا کھونا بالے بیو بی بی نو درون نلوم دوین دنے بہا نلوم دوین دنے لے سرو اے نلوم دوین دنے آشی دے میاں سوا پھیا گا میں نلوم دوین میں سولو شین ای دیا دیگا دوکھا دی
อีเดียดีกาทุกข์ผิดจองดีอีเดียดีกาทุกข์ชุบหยาดีอีเดียดีกาทุกข์ชุบหยาชุบจองอัจจินดีไอ้ติสสาร 4 ยาวน้องบ่าวน้องเนี่ยเดดิดิผิดกูเลยเมียกว่าเปียนะล้องตัวน่ะอีเดียดีกาทุกข์ติสสารีณล้องตัวน่ะมาตรองทุกข์ฤตรองธรรมสัจจะฤยะอนิจจาล่ะเว้ยเปียปริตัยเนี่ยราทุกข์โอ้ราทุกข์นาราทุกข์เตยราทุกข์ไม่ใช่เกมันนี่ตะเนี่ยตัวเนี่ยปองเตยเนี่ยราทุกข์ฉิกเกนี่ตะเนี่ยด้วยกวยกวยราทุกข์อกูมีตาสุฤกวยกวยราฤอายุเยมะล่ะครับเออชินเนี่ยเรามาเป็นไหนงานช้าพี่รอกวยกวยเนี่ยราฤเมียอูล่ะ แล้วโชว์แล้วเป็นตัวกวยอะไรโชว์แล้วชินว่ากวยอะไรทุกข์ฤมล่ะอะไรมิตรตาเนี่ยขินามินาบอกเราไม่รู้ตรงเนี่ยล้ออภิญตนาเนี่ยขินามินาเนี่ยได้มั้ยล่ะเออไอ้เราไม่รู้สาลุเปล่าโหลชินเนาะโลภตัณหาทุกข์อยากจองมั้ยครับเออเฉ่ไล่โหลชินเนาะกิเลสตาหมั่นเนี่ยทุกข์อยากจองบ่เปียครับไอ้ธรรมอาเชกันดุฐิบ่ฮอดมั้ยล่ะกิเลสตาเนี่ยบ่อกุตุฤเนี่ยทุกข์อยากจองมั้ยล่ะครับเกกุตุฤจะบ่ดูอุสิเรกุตุฤဖြစ်มั้ย ဒိဋ္ဌိတနာဥသိတဲ့ကုသိုလ်တွေပေါ့ဗျဟုတ်တယ်မလားငါလုပ်တယ်ငါတို့လှူတယ်ငါတို့မိသားစုလှူတယ်ဆိုပြောတာအပြစ်မရှိဘူးတကယ်ထင်ရင်တက်ကာယဒိဋ္ဌိငါတို့မိသားစုတွေပြန်လဲဆုံတွဲဖို့ဆိုရင်တဏ္ဍာဒိဋ္ဌိတနာဥသိတဲ့ဆိုတော့ကုသိုလ်ကတော့အကျိုးပေးမှာပဲเนาะဥစ္စာပေါ်မယ်ယုံချောမယ်အစစအရာရာဖုံးတို့ကိုကြည့်မယ်သို့တော်လည်းပဲမေတ္တာဖို့တာပဲဒိဋ္ဌိတနာအားကြီးနေမညာဖို့
Ajamalu, Teddy Dana, Uzi, Kudu, Real, Tamuria Tesare, Wene. Ado Gilita Manamia, let the Muria Tesabe. Agudu, Real, to be all the Amalu, Dukayo Dome, Hodamla. Ado Idia, the Gatamuria Tesadi, Sinian. Sinian, like the Kajaro. Oh, Mama, Loba Roda, the Tamiarao. Ha, Loba Roda, the Barile, Sinian Jiba. Tamuria Tesadi, Loba Roda, the Dukayo Domila. I don't know how young is it to Muita Malapayamala. A pebble to Lenas Wepe Ruyava. Mane Payamle. Eh, we bother Nanya Nebiama, the Liberani Bomia Atuame. The Liberan Bomia Atuma, the Muriari, Padwa, go on Lulia Mabo. Padre, the Niko, the Nilo, Puerit, who Nayabam. A young Yodo go tie Usha Nayabamla. We bother Naboma Yam and all drone. အဲအဲ့ဒါမှာသမုဒိယအိဒိယတိကသမုဒိယတစ္ဆာတိအိဒိယတိကနိရောဓတစ္ဆာတိတနာကုန်နာနိရောဓလीတတော်အောင်အိဒိယတိကမက္ကတစ္ဆာတိဆိုဝိပဿနာတရားကိုပြောတာမလားမှန်ပါဗျာမက္ကင်ရှင်ပါအကျင့်တရားပေါ့ဗျာမှန်ပါဗျာတိတ်ခါနဲ့ပြောရင်တိရသမာဓိပညာပေါ့ဩဒါပြန်ငါတို့လောက်ရမယ်လောက်ဟာတိရသမာဓိပညာဝိပဿနာတရားလောက်ရမှာကိုညာနဲ့ပေါ့ဟုတ်လားအဲ့လိုပေါ်အောင်လို့မြတ်စွာဘုရားက မင်းတို့နှလုံးသွင်းမယ်နှလုံးသွင်းဆင်ញင်မဲ့ဆင်ញင်အိတရားဒီကဒုက္ခဒီအိတရားဒီကသမုဒိယဒီအိတရားဒီကနိရောဓအိတရားဒီကမဂ္ဂတစ္ဆာဒီအဲ့ဒါကိုနှလုံးသွင်းပါတဲ့ကုဏခွန်တဲ့ချက်ကနှလုံးမသွင်းတဲ့ဘူးအခုလေးချက်ကနှလုံးသွင်းရမယ်တရားဟုတ်လားအဲ့ဒါတွေကိုခုနကတုန်းကမရေမြကြီးကနေဩဝါဒပေးအဲတန်ကတော့အရှင်မြတ်တရားတွေအဲ့ဒီတိုင်းနှလုံးသွင်းနှလုံးသွင်းပြီးတော့သတိပဋ္ဌာန်တရားတွေ
ဒီကမာယရရသွားပြီတဲ့ဒီကမာယမာတိကမာတာဒီကမာယလေမာတိကမာတာဒီကမာယဝေယဝိသရေလို့ချက်ပြုတ်ကျွေးမွေးနေသူကတမာတိတော်တော်ကောင်းမယ်ဟဟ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 ဟ
ตะบ้ามาผิดเตยอูหละเอ้ามาตะกะมาอี้อ่ะผิดนี่ยะหันเนี่ยอ่ะผิดเตยอูเนาะเอ้อเราจะเอามาเตย้าสุดายอกจ้าไม่มาคั่วจ้าเหรอล่ะเปียไม่เอาครับยอกจ้าไม่มาไม่คั่วจ้าอูโจ้ซ้ายเองโจ้ซ้ายได้ตัวย่าล่ะเว้ยหละบาลุบาเพลโลเมียนไห้ตาတော်ดิยะหันတော်ดิบาลุเตย้าไม่ย่าล่ะเลยตรุอัจฉิเมียนไม่เตดูล่ะปกละตาบายาไม่ย่าลูล่ะจี้เหรอปกละตาบายาเลยไม่อะกูลงอ่ะญีโกดิโลเว้ย เดี๋ยวเนี่ยเดียวมิตรตาเหมียจาได้สึกซูสึกหยิบผิดจ๋าอูเนาะครับ
လူတွေတွေမဟုတ်နတ်တွေနဲ့လည်းမြတ်တာမေတ္တာတရားပွားများနေတာဟုတ်မှန်ပါဗျာမေတ္တာတရားပွားများတဲ့အခါကျတော့ပုဂ္ဂလတ္တပါရတဲ့မှာယဟန်ချင်းချင်းနဲ့မကဘူးနတ်တွေနဲ့လည်းမြတ်တာဘူးလူတွေတော့ဝိပဿနာယောဂီဟာမေတ္တာကိုမေ့လို့မရဘူးနော်မှန်ပါဗျာမေတ္တာတော့ဖြစ်ပေါ်လာတာသူတော်ကတော့ခဏခဏနာဘူးတာပဲဗျာတော်တယ်မှာသွားအားထုတ်တဲ့အခါမှာနတ်တွေကချောက်လှန်လို့လို့ပြန်လာတယ်မလားမှန်ပါဗျာအ
ပြင်းပြတာထားရတယ်အဲ့ဒါပုဂ္ဂလတ္တပါယမျှတယ်အာအာဝဒတ္တပါယကြောင်းနေလည်းမျှတာတယ်ဥရုတ္တပါယလည်းမျှတယ်ဘာလို့နေတယ်လဲဆိုတော့ဩဘောဓနာတ္တပါယလို့နေတယ်ဘောဓနာတ္တပါယဆိုတာတပိတ်သေးကိုလောင်းလိုက်တဲ့အခါကျတော့တချို့ကတချို့ကချင်းကြိုက်တယ်အချင်းကြိုက်တဲ့သူအခါထဲလိုက်တော့စားတာမကောင်းဖြစ်သွားတယ်ဟုတ်လားအချို့ကျတော့အချို့ကြိုက်တယ်အချို့ကြိုက်တဲ့အချင်းထဲပြီးတော့သူလည်းမကြိုက်ပြန်
جنة ميو ميو بع شو قال عن يودي سازا سازا جنة شو قال عن يودي بارا ما جاي بو ميو ميو بع ملادرون هذا بعيدا لاون لا يدري خجارو أقولون سو لاون لا يدري خجارو أصلا ما جاي ده دوا لا أصلا دي بادوا دوما أسمى بي أنغ ما جاي ده دوا لا أنغ دي بادوا هلا دي بينا خجارو أو داروري هارا دا بارا بودنا دا بيا مميا داو بي أقولون بين سين ثابي كلو سبوي بوما بو كوني تدا داو يبيرو تو صانو ميا بفيا لو أنما تو أيما سونغا ده خجارو هادرو بودنا دا بيا دي ميا دا دوا أسمى بي دوا لو سيد تما أسمى بي بوزو هلا ليه كلو كلو بينا نو ไส้แท้มาซู้ๆนี่ล่ะบ่เปียครับๆกูว่าซ้าจินน่ะก็อังงานซ้าจินเนี่ยอังงานมาป่าวสรุปคุตุคุตุဖြစ်เนาะดําล่ะเออกุตุคุตุဖြစ်เนาะอังงานนี้ซ้าเลยแล้วอศีบีว้าล่ะบ่เปียอศีบีว้าแล้วก็แล้วไส้กระเลจีเลียนพี่แล้วตมาลีก็တော့คุณน่ะตรงว่าไม่เทียะแล้วอนุญโญเต็มไปท่าดําล่ะครับๆอเมรันบ่อเมียเมตัญญาคุณน่ะမျိုးเลยเต็มไปท่าดิตริปทานเตียรี่เลยเต็มไปท่าดิมะตวยเต็มมะตวยได้เตะคุณน่ะ ခုနမျိုးကိုလည်းပဲဒါဒီမသွေးကြတဲ့ရှောင်းကြဒါလေးနှလုံးမသွင်းညနဲ့နှလုံးမသွင်းတင်တာလေးလည်းသင်ပေးထားတယ်။သွားတာလာလာနေတာထိုင်တာမှအမြဲတမ်းအသေးစိတ်အမူအရာတွေရှုမှတ်ဖို့သင်ပေးထားတော့ဟောဆိုတော့စိတ်ကလေးလေးအစဉ်ပြေသွားရောဘောဓနာတပ္ပယလည်းမျှသွားရောမြန်မြန်ဆန်ဆန်ကိုပဲလေးမဲ့လေးဖို့ရပြီးယဟန္တာတွေဖြစ်သွားကြတယ်တဲ့။ယဟန္တာတွေဖြစ်သွားကြတဲ့အခါမာတိကမာရရဲ့အမတန်ကျေးဇူးတင
ဒီကမာကြီးရဆာပြီးပါပြီဖုရားတပည့်တော်တို့ကိစ္စပြီးပါပြီဖုရားတပည့်တော်တို့ကိစ္စပြီးတော့တဲ့ဒီဒီကမာကြီးရအစသာအရာတပည့်တော်တို့ကောင်းကောင်းမွန်မွန်ပဲအာဟာရတပ်ပါရတဲ့ဘောဇနာတပ်ပါရတဲ့မြတ်တော်အောင်ပြုလုပ်ပေးပါတယ်ဖုရားအမတန်ကျေးဇူးများပါတယ်ဆိုတော့တို့ပြောနေတာဟိုယဟန်တော်တပါးတဏျာကနေနားထောင်နေတယ်ဘုသူတင်ယဟန်တပါးဟဟလားနားထောင်နေတဲ့ခါကျတော့ဒီဒီကမာကြီးရတော့အလိုက်တည်တဲ့
ตัวเนี่ยก็จ้ะတော့ဟိုမှာရဟန်းတော်တွေမရှိတော့အမိုက်တွေပါတွေရှုပ်ပွားနေတော့အားဒီကမကြီးอ่ะအမိုက်ရှင်းတဲ့သူတွေထွက်လာရင်ကောင်းပါပဲလို့စိတ်ကူးလိုက်ဟောဒီကမကြီးอ่ะဟိုကသူများစိတ်အကြံညာအောင်သိနေတာဟိုသူကဘိညင်တွေရအဲ့လားနဲ့ဘုရားမိုက်ရှင်းတဲ့သူတွေထွက်လိုက်ဖြော်ရည်လေးပါပို့လိုက်ရင်ကောင်းပါပဲဖြော်ရည်လေးတင်မောဒီဖြော်ရည်လေးပေါ့ဗျာအဲ့ဖြော်ရည်လေးအဲ့လားမှန်းလိုက်တ
How no jar do lo jin eh let out hin ye a yagule la bo ne don jar lo shin le ba khaw le ba le ne po yin kaung ma be so si lo ha ai tu myo man ne hin ne ba la bo ha nga sai ku da de a ko lo la po da be a di jama yi yo nga myin nyin ne di jama yi ya pai mai la wa wa la bo hla jama yi yo myin nyin ne di jama yi ko dai la po yin kaung ma be so bi lo sai ku lai do ha nga ta do nga myin nyin da be so bi lo تمني هني شيء بيدا تجاي ده تمني هني شيء بيدا ده كمان يا توابو توابو ده خجارة ده كمان يي ما دي كمان ده كمان يي ده كمان يلا هو بارة ها ده كمان يا تومي أسي جانغو دي ده لا تومي ها جميا تومي أسي جانغو دي ده بابلو ألو ميرا ليش ها ودين ما جانا يلوشين شوي جانا شوي ده كمان يبو بيده لدو خلي جانا لدو خلي ده كمان يبو بيده အမိုက်ရှင်းမို့လူစိတ်ကူးလိုက်လဲအမိုက်ရှင်းမို့ပို့ပေးတယ်အဲ့တော့ဓမ္မကြီးဓမ္မသူများစိတ်အကြံများသိလားသူများစိတ်အကြံသိတဲ့ပုံကိုယ်တွေလောကမှာအများကြီးရှိပါတယ်ဖုရားဟာဓမ္မကြီးသူများကိုပြောတာမဟုတ်ဘူးဓမ္မကြီးကိုပြောတာဓမ္မကြီးကသူများသူများကိုဓမ္မကြီးကိုယ်တိုင်ကိုပြောတာဓမ္မကြီးသူများစိတ်အကြံများသိသလားဆိုတော့
အရှင်မြတ်သူများစိတ်အကြံကိုသိတဲ့ပုဂ္ဂိုလ်ကအဲ့ဒီအတိုင်းမှာပဲအဲ့တော့ဘုရုသင်ညာဆင်းသားတယ်ဒီကမကြီးကစိတ်ကိုသိတယ်စိတ်ကိုသိတော့ငါနေလို့မဖြစ်တော့ဘူးဘုရုသင်ဆိုတာကကောင်းတာတွေ့တယ်လို့မကောင်းတာလည်းတွေ့ရတယ်မလားဆိုတော့အဲမကောင်းတာတွေ့လိုက်ရင်တော့ခိုးလို့ခိုးတယ်နဲ့မိတယ်လို့ဖြစ်အောင်မယ်ဟုတ်တယ်မလားအဲ့တော့ဒီကမကြီးအဲ့လိုဆိုရင်ဒီကမကြီးကြောင်းမှဦးသင်မ
ตีตุ้ยเตกาวตุจี้ปิ๊ดแล้วเสร็จแต่ดะกะมายุจี้ปิ๊ดแล้วเสร็จแต่ดะบาไปโลจอกเลยสรอกมะคุฏฏะฤตวาต้วยมิจันมิโลရှင်ตัวสึกจันตีนี่တော့อ๋อตีตัวโลရှင်มะกาวมุชัชเสียอีเวเจ้าเสียอีเวสุเปลี่ยนไปดะหละครับๆเอ๊ะเมียสวาพะนายกได้ขาจรเมียสวาพะล่ะจิตาไอ้นี่เนี่ยเวเปลี่ยนไปแล้วจูตาอะทุบอ่ะมั้ยไอ้นี่ดะกะมายุอมีปิ๊ดไปมาจิตาไอ้เนี่ยมาเตียะมาเมียสวาพะรอดิจะอกงตีดาบ่ล่ะ เจ้าหน้าเว็บผิดๆเตียอถုတ်တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်เจ้าရမယ်ပုဂ္ဂိုလ်တူရှိမှမြန်မြန်တရားရတာသတော်မှန်ပါဗျာဥပမာဆိုပါတော့ကိုယ့်မှာကိုအားထုတ်တာနဲ့ဆရာသမားနဲ့ကြာမတူဘူးလေမှန်ပါဗျာဆရာသမားနဲ့ဆရာသမားကိုယူတင်လေးစားတာလို့ကြောက်တာလို့ဆိုရင်တရားကြိုးစားခြင်းနဲ့စိတ်တွေပေါ်တာပေါ့ဟုတ်တယ်မလားမှန်ပါဗျာကိုယ့်ဘက်ကိုယ်ဆိုဘယ်လို့မှကြောက်စရာမရှိဘူးငါဆရာပ
ဒီကမာကြီးကိုအကြောင်းပြုပြီးတော့ဒီကမာကြီးကိုကြောက်လန့်မှာလာရင်သူတရားကြိုးစားမှာဟုတ်ဘယ်သူစိတ်ကိုဘယ်လိုမှမသိဘူးဆိုသူကြိုးစားရင်မှကြိုးစားမှာဟုတ်တယ်မလားအဲ့တော့မြတ်စွာဘုရားကကြိုးစားတဲ့အခါမှာသီရိယအောင်မြောင်ဆိုစိတ်တန်နုပဒနာသဘောမျိုးဟောလိုက်တယ်စိတ်တဝတ်ဆိုတော့ဒုံနေကဟာလဟုနောယထာကာမနိပါတိနောစိတ်တတဓမ္မထောတာတို့စိတ်တန်တန်တုခဝ စိတ်နဲ့ပတ်သက်တဲ့သဘောတဘာဝကိုသိလို့ရှိရင်စိတ်ကိုဆုံးမတဲ့အခါမှာလောလောကူနဲ့အောင်မြင်နိုင်တယ်။ဒါကြောင့်မြတ်စွာဘုရားစိတ်ရဲ့သဘောကိုဟောလိုက်တယ်။စိတ်ဟာနှိမ်နင်းနိုင်ခဲ့တဲ့ချက်သားအမတန်ဆုံးမရခက်တဲ့ဒုံနိဂဟတအမတန်ဆုံးမရခက်တဲ့အဲ့ဒီနောက်မှာသူတော်ကောင်းတို့လှုပ်ရှားလှုပ်ပြီးပါလာပြီနော်။ဆိတ်ဟာအမတန်ဆုံးမရခက်တယ်လို့မြတ်စွာဘုရားဟောလိုက်တယ်ဆိုရင်နောက
بابا سازا سو ما لو مياو أنا ما بيوضو لي بابي ده فيم ضاولة أيه أيه لو شيلوا يهان أولي ألي لو نيان دواري ميزو بيا هولي ده دهابة سيكو بابا سازا نه سو ما لو رو مياو تيني يين سو ما ما يامي تيني يين دري أعاقو ما نه سو ما هدوم لا تيني يين يين سرالة ما دواو مي سيكو أتين فيني شوك شيل ثاو بيو رام هو بنا تدري ما بيا ملا جو دا بوامي أتوه مي سيكو تيني أدري ملا درو تدري وستر يا عون شو ما بيرو تلزا أتذي مهياري شو ما بيرو ما بيا ملا شو ما يا ميلو سو ما رنا مدورة توني قال له نور سيها أما دام يانير أيام يانير سيها تي لين يان دوم يانير ميانا بوا سيها لبي درو ما كده دين شو ناينا أو بيا سيها أما دام يانير سورا أما دام يانير بيولاي ديكوا ميمي يه شو ما ده سيها لتوان يوم جودا ไทม์ไมน์นี่รู้มั้ยอ่ะครับผมอ่ะยันตุเนี่ยมาไต่ไข่ได้สัวတော့ဟိုမှာစင်နေเนี่ยจွဲနေเนี่ยไต่ไข่ได้ချင်းသေးကြီးอ่ะစင်เนี่ยကြီးတော့အကောင်ကြီးအကြီးကြီးပဲနဲ့လှင်းနေတော့တော့အောင်လို့အဲစင်နဲ့ไต่ไข่ได้ချင်းသေးอ่ะစင်လောက်မှမလင်းဘူးဆိုရင်စင်နိုင်မှာစင်နဲ့ဘောလင်းရမယ်သူอ่ะဟုတ်တယ်မလားတော့လို့မာမာရန်သူတွေไต่ไข่နေတဲ့အခါမှာလင်းလင်းမြန်ဖြတ်တက်လက်လက်ไต่ไข่ရတယ်မလားအဲไท
ကအမတ္တမြတ်သူမြန်တလောက်ကိုတတိယလည်းပဲတွတ်တွတ်လွတ်လွတ်နဲ့လိုက်ပြီးတော့ရှုမှတ်နိုင်ရမယ်တတိကိုထက်ထက်မြက်မြက်နဲ့အမြဲတမ်းတစ်ခါတည်းနဲ့လန်းလန်းဆန်းဆန်းဖြစ်နေအောင်စိတ်ကိုအမြဲတမ်းနိုးကြားနေရမယ်ခယူးဆိုင်လည်းမှတ်ရမယ်နိုးလည်းနိုးကြားဥပမာဒီတဏှာကြီးမှာတော့တေးချာချာမှတ်ပါတယ်တဏှာကြီးလည်းပြောလို့ဖြစ်လိုက်ကောမရှုမှတ်တော့ဘူးဆိုလို့ရှိရင်နိုးကြားရောက်ပါတော့မရောက်ပါဘူးခင်ဗျမျက်စိနှလုံးဖွင့်နေတိုင်းနိုးကြားတာမဟုတ်ဘူးနော်အဲလောကအနေနဲ့တော့မျက်စိနှလုံးဖွင့်နေနိုးကြလေဟေ့ဆိုအဲ့ဒါကတန်မြာလဲမဲ့အလုပ်တွေလုပ်နေတာဟုတ်လားမှန်ပါပါဘုရားအခုတရားတော်မှာနိုးကြတယ်ဆိုတာရှုမှတ်နေတာကိုပြောတာတော်အောင်မှန်ပါပါဘုရားမြင်နိုင်ကြလိုက်နာနိုင်စားတိုင်းရှုမှတ်နေအဲ့ဒါနိုးကြတယ်လို့ခေါ်တယ်မှန်ပါပါဘုရားကိလေသာနဲ့အိပ်ပျော်နေရမှနိုးကြလာတယ်တတိဝရိယနဲ့ရှုမှတ်နေတာဟုတ်လားမှန်ပါပါဘုရား
လူတော့နိုးနေတာပဲစီးပွားရေးတွေလူငွေတွေလုံနေတရားအနေနဲ့ပြောရင်အဲ့ဒါအိပ်ပြောနေတာနော်သူတို့အဲ့တတိနဲ့နိုးကြနေရမယ်ဒုံနေကသာလဟုနောယထာကာမနိပါတိနောအာယုံငါးပါးကာမဂုဏ်တရားမှာကျဆားလေးရှိတယ်အာယုံငါးပါးကာမဂုဏ်တရားမှာကျဆားလေးရှိတယ်ဆိုတော့စိတ်ရဲ့သဘောဟာမကောင်းတာမှာပြောတယ်အဲကိုယ်စိတ်ကိုယ်ကိုသိတာဗျာလားမှန်ပါဗျာအတွင်းကလေးစားကောင်းရဲ့လား အတွင်းကလေးစားကင်းစားဖြစ်နေတယ်လို့ပဲဟုတ်တယ်မလားစိတ်ကိုပြောတာနော်သူတော်အောင်သူအာယုံငါးပါးကာမဂုဏ်တရားမှာမင့်ဒီအာယုံမသင့်တော်ဘူးဒီအာယုံမင်းအာဟုဆိုဖြင့်မသွားနဲ့တအားကြည့်ပါလားရရဲ့လားမသွားနဲ့ဆိုပို့သွားတယ်သူကဟုတ်တယ်မလားမသွားနဲ့ဆိုသွားတယ်မင့်ဒီနေရာမှာကောင်းကောင်းနေပါသူကဖောင်းနေပိနေထိုင်နေထိတဲ့စသည်အားဖြင့်ဝင်ထွက်သမားလည်းဝင်နေထွက်တယ်တမာပဲဒီနှာခေါင်းမှာပဲနေပါဘဲမှ
ما دوانه سولا تعلو مياو سيد بابو بيانه نه. ألو ميمي زعاؤو نامر هامو سرا. تماري بينيا يا ما دونار هاما. يو غيلي دا سيلاونا دونامر هام. هدملا. وما غيلي داري ميابي أنا ده ميدي ما منينه ده. منينه دنيا ما دنيا ما قاومو دنيا ما دوانه دنيا منينه سر. توامه لو ما في. هدملا. كم تديرو تماري رو بينيا رو آنه نملا. เสกก็ส่งมาจริงนะตัวตริอาตมารีอาปัญญาอากองจุดาเมเนาะครับเอ้าสรุปแล้วบาเลยสรุปแต่นี่ขันพี่รอเยชีจุดาบาดาวบ่อล่ะครับเนี่ยสิเราเคยเล่าพี่รอเปลี่ยนว่าได้ขาจรก็เยชีเล่าจะบ่รอบครับเอ้ยเยเยบ่รอบแล้วขาจรฮอกี้ดาเปลี่ยนผิดรอกูเสกกูไหนมารอบล่ะครับเอ้มันนายตัวอายุงาบากามกูเดียวไปตั้วมาเป็นตูตั้วนี่จะเนี่ยอูเปีย ไอ้ตูตั้วนี่จะเนี่ยตั้วลุษิอะแต่จีบิเตยได้ขาจรไปริบายะหูเหมียวล่ะครับเอ้สึกก็บ่ล่ะเว้ดิสึกเว้อวิธิยောက်ดาแล้วดิสึกจองเว้นี่บ่ยောက်ดาแล้วดิสึกซ้อมมาไหนลุมล่ะครับเอ้อะล่ะจองมุลุยะถากามานิบาดีเนาะอายุงาบากามกุเนี่ยมาเจ็ดซาดะเด้ลุตี้ลุษิโกสึกจองกูตี้ตั้วบิดิมิมิยะสึกกูตะดิปัญญาเนี่ยมามาซ้อมมาเองอเปตั้วร่อมเว้ครับเนาะเตชะสินนาจีตั้วบ่เหมียวล่ะ เออไอ้တော့ซ้อมมาโอ้ซ้อมมาได้อลุกูล้มมาผิดแม้บ่ล้มมาผิดออกดูโลบ่ว่ามาเนาะตรองครับพี่ไอ้တော့สิทธิ์ดาธรรมทอดาดูเอ้อดิสึกกูตมทวิปัตตนาเนี่ยซ้อมมาลุษิฉิตตาได้ชิ่ช่องก้าวตั้วเลยเมก้าวตั้วเลยเมสัวกูท้าได้เนี่ยมาหนีเลยเมตัวเฮาดําล่ะครับพี่เมดีมาตั้วเนี่ยสู่ตั้วกูมาตั้วတော့วิปัตตนาเตียชุมาลุอมตะธรรมารีได้ก้าวล่ะพี่สู่ตมวิปัตตนายอกีดิป่าดาเว้เปีย อสารงว่าอายุงาบากามูเนี่ยเอาสึกกะติ๊กเนี่ยติ๊กเนี่ยติ๊กเนี่ยขณะๆตั้วเลยฮล่ะครับพี่ลูกอะตาติเจ้ามามาซีไอ้ตาอีมาท้ายเนี่ยสึกกะขณะๆโกตั้วขึ้นเนี่ยเอายောက်ๆนะเนาะครับพี่ตมารีดิอากาวน่ะတော့ติงคานุเปกขัญญาမျိုးหลอกยောက်ละเนี่ยขณะๆตะเมนตะแตกโกหล่วจิได้เราไม่ตั้วอูตรองตมารีไม่อยากเห็นน้องอ่ะတော့ญานไม่อยากเห็นน้องอ่ะတော့ตั้วเลยเนาะขณะๆตั้วมาหนองตะคาเลยไม่ติอมตะเมียนลงอาจิดูฮล่ะ ကိုကိုအမတန်တရားပဲရှုမှတ်နေတဲ့အောင်မလားဘယ်ဟုတ်မလဲခဏခဏသူကြည့်တဲ့တာဒီသွားပြီးမှပြန်လာတာအခောက်တရားလောက်သွားပြီးမှတခေါက်လောက်သိတာနော်တို့တော်အဲတမာတိတဲ့ရင်ကျက်ညာနေအားကောင်းလာတဲ့ခါကျတော့လွှတ်ကြည့်တယ်တက်တက်သွားမဲတလောက်တော်မှအဲ့နေရာသွားကြည့်တော့သွားဟာသွားဟာဆိုသွားဟာသွားဆိုတော့မသွားဘူးဝတ်နေတယ်ခန္ဓာကိုယ်မှာပဲဝတ်နေတယ်ရှုမှတ်တဲ့ယောဂီများစိတ်ကိုနိုင်လာအောင်ဟုတ်လားအဲမင
ဒီတော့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 
ဟာလောဘဒေါသတွေမရှိတော့ဘူးလားအောင်မရဖြူမမှုကောင်းနေတော့ခဏမရှိတာတော့တော့အောင်လို့အဲနောက်ကြတော့ဒီဖြူမမှုတွေရော့သွားတော့ပြန်ပေါ်လာတာပဲနော်မှန်ပါဗျာအဲအဲ့ဒါကိုစိတ်ရတဲ့ဘောအဲ့လိုဆုံးမလို့ရှင်ကောင်းနေတဲ့စိတ်တန်တန်သူခါဝံစိတ်ကိုဆုံးမနိုင်လို့ရှင်ပြစ္ဆုတ်ပံမှာလည်းပဲချမ်းသာလိမ့်မယ်နောင်လည်းချမ်းသာလိမ့်မယ်ချမ်းသာလို့နိဗ္ဗာန်လည်းရောက်လိမ့်ပြစ္ဆုတ်ပံ
Ali say Muna Diro Abeliba Lubi Dugri Yorolem Chana Ula. Now the Ali Yama to say Neva Yodo Chana Dunia Mia Ulabia. Era Balu so malu. Sego so malu. I say go so mad and you mia so mad and you miasabia. Tiguna Yahano Hobian and other on Hobia do a dejana Miro. Sego so mad and you miasabia. Sego, Sego, di Sego, so mad and Yama. Missima Bribia Jan, so mabule lure. Say go, a low life, you know, slow time, a machine, a bama, machuma, my fene. Slow time, so in lebe. I will never come, go the other go, Yamam Lavula. I am look, take good as well, the dinner thing had another on. The dinner table was right, Shuma Lucian, the di agone. Shuma Lucian, Uma. Say ga, must say good as Warabia. Say good, the house you say good. เสกูเราบ่มามามาเพเนี่ยตาเล่เว้ยญีนี่ไล่ก่อเสกูมาแล้วไม่ติดกูขันนากูอีกูจี้นี่ตะโลเว้ยตะโกลงกูโหจี้ดีจี้จี้เนี่ยเสกกูอ่ะขณะๆกูน่ะเนาะตะรองอ่ะล่ะเสกกูลุดท่าได้อาการจ้ะรอเสกกูไม่ชุบมามัดได้อาการจ้ะรอเสกอ่ะตะพี้ๆตะพี้ๆเนี่ยกิริตาดิปูมะล่ะกิริตาย่อมาตั้วแม่ดิปูมะล่ะตู้ลุดท่าดาโอ้เปียเอ้าล่ะเจ้ามุโลดีวิบัตนาชุเนี่ยคามาเสกกูตะติเนี่ยชุบมาไปอ่ะ ตุผิดได้ไอ้แม่ชุบมาไปอ่ะโลบะผิดเนี่ยโลบะผิดได้โลบะตําแม่ตําแม่ได้คิงๆเนี่ยตริยะเนี่ยตริยะเนี่ยอกုံชุบมาไปอ่ะเนาะครับๆเอ้าโลชุบมาไล่ได้อาการจ้ะတော့ตติเนี่ยနောက်ကပညာเนี่ยဖန်းထိန်လိုက်တဲ့အခါကျတော့ချက်ချင်းကြီးလောဘဒေါသတွေကင်းစင်မသွားတော့လဲပဲစိတ်ရဲ့ဖြစ်စဉ်ကိုသိလာစိတ်ရဲ့ဖြစ်စဉ်ဆိုတာလောဘဖြစ်ရင်လောဘဖြစ်မှန်းသိပရမစိတ်ကလောဘဖြစ်တယ်ဒုတိယစိတ်ကမှတ်
င်ဒေါသဖြစ်မှန်းသိတယ်မောဟဖြစ်ရင်မောဟဖြစ်မှန်းသိတယ်စိတ်ကူးရင်စိတ်ကူးမှန်းသိတယ်ဝိပဿနာဆိုတာတိအောင်လောက်တာတိအောင်လောက်တာမဟုတ်ဘူးသူတော်ကောင်းတို့တိတာကရောပါသွားတယ်ခဏိကသမารိအဓိကကတိအောင်လောက်တာတိအောင်လောက်တယ်ဆိုတာတိအောင်တတိနဲ့မှတ်ရတယ်သူတော်ကောင်းတို့မှတ်တဲ့အခါကျတော့ဗာစိတ်ဖြစ်လောဘစိတ်ဖြစ်ရင်လောဘစိတ်ဖြစ်မှန်းသိတယ်ဒေါသစိတ်ဖြစ်ရင်ဒေါသစိတ်ဖြစ်မှန်းသိတယ်စိတ်ကူးရင်လည်းစိတ်ကူးမှန်းသိတယ်အဲ့လိုသိလိုက်တဲ့သိပါများလာတဲ့အခါကျတော့ခုနလောဘဟာကြာကြာဖြစ်ခွင့်မရှိတော့လောဘဖြစ်မှန်းသိလာတာဟုတ်ဗျအဲသိပြီဇက်တိုက်ဇက်တိုက်မှတ်လိုက်တဲ့အခါကျတော့ဟောကြာကြာဖြစ်ခွင့်မျိုးခဏပဲဖြစ်ကြောတူသွားတယ်ဘုရုရှင်ဆိုတော့လောဘဒေါသတော့ဖြစ်မှာပဲသူကရှုမှတ်စိတ်ကတခါတည်းတင်းတင်းရင်ရှုမှတ်လိုက်တဲ့အခါကျတော့ခဏပဲဖြစ်တယ်အကြာကြီးမဖြစ်တော့ဘူးမရှုမှတ်မှတ်တဲ့အခါကျတော့အကြာကြီးမဖြစ်ဘူးလားဗျာအဲမနဲ့လည်းပြင်းနေကင်းလည်းပညာနေလည်းပြတောက်လျှောက်ဖြစ်နေတာပဲရှုမှတ်လိုက်လို့ရှင်သူသိသွားတယ်။အော်လောဘဖြစ်နေတာကိုဆက်မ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 လောဘတစ်ဖြည်းတစ်ဖြည်းနဲ့ဟောနေသွားပျောက်သွားအောင်နောက်ကြတော့ဒါရှုမှတ်အားနိုင်သွားရင်ပြောတာဟုတ်လားမှန်ပါဗျာစိတ်ကိုအလိုလိုက်ရင်လည်းအမှားပဲစိတ်ကိုအတင်းအာရမဖိနှိပ်ချုပ်ချယ်ရင်လည်းအမှားပဲသူတော်မှန်ပါဗျာမကလေးတယောက်ငိုတော့မယ်တဲ့လူကြီးကနေပြီးတော့ဟဲ့မငိုနဲ့တိတ်ဆိုတော့အဲ့ကလေးကတက်ချက်သွားတယ်နော်သူတော်အောင်ဟုတ်လားအဲအဲ့ဒီလိုပဲစိတ်ကိုလည်းအတင်းအာရမအတင်းဆွဲမခေါ်အောင်ဥမာစိတ်ကူးရင်လည်းဆိုတော့ဟာဘာလို့စိတ်ကူးတာလဲစိတ်မကူးတဲ့လာပြန်လာအတင်းပြန်ပြန်ဆွဲတယ်အတင်းတင်းပြန်ပြန်ဆွဲတာသမထသတော်အောင်ဟုတ်လားလေးရမှာစိတ်ကိုအတင်းပြန်ပြန်ဆွဲတာပါဗာလေးအဲသမထစိတ်ကိုဆွဲတယ်အမလို့စိတ်တွိုင်းရင်သွားပါသေးသူပါအဲ့ဒါကိုသိအောင်နောက်ကနေလိုက်မှားမယ်မစိတ်ကူးတာတို့စဉ်းစားတာတို့ဟာလားလောဘဖြစ်တာဒေါသဖြစ်တာတို့အတင်းပြန်မဆွဲရအောင်နော်တို့ရောအဲ့လားရှင်နိမန်နိမလည်းဆရာတော်ဘုရားကြီးတွေခဏခဏသင်ပေးပါတယ်စိတ်ကိုအတင်းပြန်မဆွဲရအောင်စိတ်ဖြစ်တာကိုသိအောင်နောက်ကနေတတိနဲ့စုံတော်များလိုက်တို့လိုက်မှားတာဟာလားအဲ့ဒီလိုအတင်းအာရမဖြစ်ရင်လည်းပဲစိတ်တစဝေဒနာရှင်ဖြစ်သွားတတ်တယ်ဥမာယောဂီတွေတရားအားထုတ်နေတဲ့ခါလေးငိုခြင်းနဲ့တခါလေးရီးခြင်းနဲ့ပီတိကြောင့်ဖြစ်တတ်တယ်နော်တို့ရောအဲ့ဒါရှက်ပြီးတော့မငိုနဲ့ဆိုအတင်းထိမ့်ချုပ်ထားလို့ရှိရင်အဲ့ဒါစိတ်ထိခိုက်သွားတတ်တယ်နော်မှန်ပါဗျာအာငိုရင်လဲငိုဆိုပြီးတော့ငိုချင်တာနည်းနည်းဟာဆောင်မဆောင်လောက်တာများများဆိုရင်လည်းကောင်းမှာမှန်ပါဗျာအဲအဲ့တော့စိတ်ကိုလွတ်ပေးလိုက်ရင်လည်းအမှားပဲလွတ်ပြီးတော့စွတ်မငိုပါဘူးမငိုနဲ့ဆိုအတင်းအားဓမ္မလည်းထိမ့်မထားဘူးမင်းစီမပရိပဒါနော်မှန်ပါဗျာအမတန်ငိုချင်လို့ရှိရင်ငိုရင်းနဲ့မှတ်သွားမယ်ငိုတယ်ငိုတယ်ဆိုမှတ်သွားခဏတပြုတ်ပဲငိုတယ်ငိုခြင်းနဲ့စိတ်လည်းပဲအာသာပြေသွားတယ်မှတ်လိုက်တဲ့အတွက်ကြောင့်မလို့လည်းပဲဒီငိုတဲ့သဘောလေးမမြဲတာကိုသိသွားတယ်အဲ့ဒါအတင်းဖိနှိပ်ရလည်းမရောက်ဘူးအလိုလိုက်ရလည်းမရောက်ဘူး
ဝိပဿနာလုပ်ပြီးတော့ကွာအယောကောင်းနေမြင်ပါတယ်မြင်ငါ့ဘူးငိုလိုက်ရီလိုက်နေဝိပဿနာဟုတ်မှာဟုတ်ပါမလားအဲ့ဒါဝိပဿနာတွေပဲဝိပဿနာလုပ်ပြီးနေပိဋိပတ်တိဖြစ်တဲ့အခါမှာငိုချင်တာဖြစ်တယ်ရီချင်တာဖြစ်တယ်နော်တယ်လို့ပဲအယောကောင်းနေပါတယ်ညာတွေလည်းသူ့ညာနဲ့သူမြင်တာရှိတယ်မမြင်တဲ့လူပဲတားလို့ရမလဲမြင်တာမှားဘူးသူတော်ကောင်းလို့ဝိပဿနာလုပ်ပြီးနေပညာတွေမြင်မြင်မှာပဲမှား
เออปอล่ารามันเนี่ยอ่ะหมัดไปเลยရှင်วิปัตตนาญาณเปลี่ยนဖြစ်တယ်အစိတ်ကိုအတင်းပြန်မဆွဲဘဲနဲ့စိတ်ဖြစ်တဲ့အတိုင်းလိုက်ရှုမှလို့ရှိရင်အဲရှုမှတ်တဲ့အခါမှာဝိပัตตนาญาณနေဖြစ်သွားတယ်ဟုတ်လားအဲ့တော့စိတ်ကိုအလိုလိုက်ရင်လည်းပဲအမှားကာမဒုက္ခလိကံညောကအဆုံးဖြစ်သွားတယ်စိတ်ကိုအတင်းအာရမဖိနှိပ်ချုပ်ချယ်ရင်လည်းအမှားအတ္တကိလမထာညောကဖြစ်သွားတယ်စိတ်ကိုတိအောင်တတိဥစည်းတ
ورنا لدي دين شوما يو لبدي دين شوما يو ورنا سي اي دومي ودمانو بدنا لما اقوم جوما بي من اجارة انا ساردي اقول شوما دمانو بدنا في مينغا مدى جاغا مدى هو نجر تسع سيدوى شوما اني مياه ورقا هلا ايلو دون دين بلاد ميازا بياغا من يم هنيا يالي دون دين بلاغو اي يهانوى ميازا بيا سوما ري داي سوما لويه يهانو بشتي سوما لويه يهانا بجاوما دينيو بيان دوى فيا هولي تو ساروى دينيو ممنيجين او جاونا ما ديغا مالاريا ميا سيدي دو جاونا ميازا بيا بيان دوى ميازا بيا سوما نعيو بيرو سو سوما لويه يهانسو بيان دوى هلا ပြန်သွားပြီးရောက်တဲ့အခါကျတော့စိတ်ကိုခုနကတော့အလိုလဲမလိုက်ဘူးအတင်းလဲမဖိနေဖဲနဲ့တခါတည်းပေါ်သမျှကိုရှုမှတ်ဟိုဟာစားကျင်တဲ့ဒီဟာစားကျင်တဲ့မလုံးတော့ဘူးအကုန်ရှုမှတ်နေဟာလားရှုမှတ်နေတဲ့အခါကျတော့အဲ့မှာနှစ်ရက်သုံးရက်ပဲမြတ်စွာဘုရားပေးတဲ့နေ့အတိုင်းရှုမှတ်လိုက်တဲ့အခါမှာအာသောတရားတွေကျင့်စဉ်ပြီးယဟန္တာဖြစ်သွားတယ်ယဟန္တာဖြစ်သွားတဲ့အခါကျတော့မအော်ဒီဒီကမာကြီး
ကျန်တဲ့အဘိညာနဲ့ကြည့်လိုက်တဲ့အခါကျတော့ 69 ဒီယဟန်တော်ဘယ်လိုများအခြေအနေရှိတယ်လှမ်းကြည့်လိုက်တဲ့အခါကျတော့အော်အာတော်တရားတွေကင်းစင်ပြီယဟန်နာဖြစ်သွားပြီ။ယဟန်နာဖြစ်ပြီးတဲ့အပြင်ဆင်ញင်းနေတဲ့အခါအော်ငါအကြောင်းကိုသူဆင်ញင်းနေတာကို 69 ရှင်ဘုရားဆက်ပြီးတော့ဆင်ញင်ကြည့်ပါအောင်ဘုရားလို့ရှောက်လိုက်တဲ့အခါကျတော့ဒိဗ္ဗသောတာနဲ့ကြားဒိဗ္ဗသောတာနတ်တို့ရဲ့နားနဲ့ကြားတဲ့အခါကျတော့ဆက်ပြီးဆင်ញင်လိုက်တော့ဘဝတရားမှာအော်သူ့အတွက်အသက်အသေးခံပြီးတော့ဓမ္မကြီးကကာဝယ်ပေးတာအော်ဓမ္မကြီးကအမတန်ကျေးဇူးများတာပဲလို့အဲ့လိုနှလုံးသွင်းပြီးတော့ဓမ္မကြီးကသုံးမဲ့သုံးဖို့ဆိုတော့နောက်အရဟတမအရဟတဖို့ရဖို့အတွက်မေကွန်းနေ
ไล่นามะเนี่ยสวบะสงมาได้ไดจูดาเมซอยินตั้งปิ๊ดยะหันนามะผิดดาเรามาเปียวิปัตตนาญาณนี่ตอดะปะริมัญญะพุญญานอเมียไหนอูล่ะญาณได้ครับเกลิงาลิซอปิ๊ดเตญญะยะอ๋อปอไดมะเปียปอไดมะเปียชุมันนี่ลิยินชุมันนี่ลิยินยุคนันนัมโยยุคนันนัมโยจองโจติเมจองโจติเมมะเมสินเยมะเมสินเยญันเดปอลวิน อนัตตะอนัตตะติยะนิพพานเวติยะนิพพานเวปอไดมะเปยปอไดมะเปยชุมันนิลิยินชุมันนิลิยินยุคนันนัมโยยุคนันนัมโยจองโจติเมจองโจติเมมะเมสินเยมะเมสินเยญันเดปอลวินญันเดปอลวินอนัตตะติยะนิพพานเวติยะนิพพานเว
Sayata bhikkhave mabbama dhatthamma pissa vipati dharino huvatha ayanvo makkhanu dadani dharave nalum pyobhyam udura gaunu Sayata shuja gaunlo majja gaunlo pwamya athuja gaunlo mabbama dhatthammi milhyolyo popo sasamanija gaunle pissa khungang lumbido naokha kala nai pissa diyanyong zong lilhyong yapshito naokha kala nai vipati dharino She yakin akaga amato kaya li jin huyu. She yakin akaga menyan punyan viya di eti amato kaya li jin huyu. Nalomataya jindi ma huo tama pijaba ze gole. Ayan ike dodri beya jindi amagan suzu todam yaswa piaru yanudadani so ma pijabi yanudadani. Lo in nom ya tom ya pi. Tom ya beze so ma ro muje pabi di. Ido Bia Dudu Sojaya Ido Bia Nya Bonya Ja Chamya Eji Bime Midi Shwe Dito Cha Lama Kaupe Yau Ya Balu Toto Bawa Jin Le Ya Le Doka Bida Yama Abba Makao Hudamya Madhuya be taba isa mingalagu yuega dada ya sido yeni yaku piu piu demya mya bagagu mi baseya myodahani kuma saunja kuzao naka ayin sayu Shidamya long zong gong dong zeti Pi pi damya Vini yadu Yaya vazi Pinga vedi Nya dhwe tadu Khozi do Amya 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 Yura muja vagong la Tadu Tadu, Tadu, Amya, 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 Yura Muja Bhagola, Tadu, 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 Amya, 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 Yura Muja Bhagola, Tadu, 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 Tadu